ရင်းအချိန်များသည်ကရင်ပြည်နယ်ရှိလူမှုအတိုင်းအဝန်းများတွင်တကယ်ပင်ခက်ခဲသောဒုက္ခရောက်ချိန်များဖြစ်ကြသည်၎င်းတို့၏ကိုဝန်းကိုကြောင်းနိုင်စွမ်းသည်စစ်တပ်များနေရာအနှံ့ချထားခြင်းနှင့်ဖွံ့ဖြိုးရေးစီမံကိန်းများကြောင့်အကြီးအကျယ်ထိခိုက်ခဲ့သည်အကြောင်းမှာဤအကြောင်းအချက်နှစ်ချက်စလုံးသည်တဘာဝပတ်ဝန်းကျင်အပေါ်အကြီးအကျယ်ဖြစ်စီနေပြီးဌာနေတိုင်းရင်းသားပြည်သူတို့အဖို့မိမိတို့၏မြေရိုးဖလားအသက်မွေးဝမ်းကြောင်းလုပ်ငန်းများကိုဆက်လက်လုပ်ကိုင်သွားရန်အလွန်အမင်းခက်ခဲစေသောကြောင်းဖြစ်သည်ကရင်တိုင်းရင်းသားများသည်မြေရိုးဖလားအရတဘာဝပတ်ဝန်းကျင်စနစ်တစ်ခုလုံးကိုစောင့်ရှောက်ရန်လိုအပ်သည်ဆိုသောအချက်ကိုလေးစားအတိအမှန်ပြုပါသည်ရိုးရာစိုက်ပျိုးရေးစနစ်အရကရင်တို့သည်မြေပြန့်စပါးစိုက်ပျိုးခြင်းနှင့်အလဲကျတောင်ရောင်စိုက်ပျိုးခြင်းအဖြစ်နေရာတစ်နေရာတွင်အတီတကျကျေးရွာထူထောင်ကြသည်ကရင်တို့သည်မျိုးစိအမျိုးအစားအများပြားကိုစုဆောင်ထိန်းသိမ်းထားတတ်ကြရာသူတို့မှာစိုက်ပျိုးပြီးအမျိုးအစားများစွာရှိပါသည်ပြည်တွင်းစစ်မီးနှင့်လိုက်လျောညီထွေရှိစေမိအစားအစာလုံခြုံမှုမဟာဗျူဟာအတစ်များကိုလည်းအကောင်အထည်ဖော်ဆောင်ရွက်လျက်ရှိသည်သို့သောမြန်မာစစ်တပ်၏စစ်စင်ရေးများသည်ကရင်ပြည်သူများ၏အစားအစာရရှိရေးကိုအကြီးအကျယ်အဟန့်အတားပြုနေသည့်အပြင်ရရှိနိုင်သောအစားအစာ၏အရေအတွက်အရေအသွေးနှင့်အမျိုးအမည်တို့ကိုပါညှော့နှဲသွားစေခဲ့သည်ကရင်ပြည်သူတို့သည်စားနပ်ရိက္ခာထုတ်လုပ်ရေးအတွက်အဟန့်အတားများရင်ဆိုင်နေရခြင်းစိုက်ပျိုးမြေများရခင်ကလောက်မရနိုင်တော့ခြင်းစားနပ်ရိက္ခာနှင့်ထုတ်လုပ်ပစ္စည်းများသိမ်းယူခံရခြင်းအတင်းအတမလှုပ်အားစေခိုင်းခြင်းမြန်မာစစ်တပ်၏တိုက်ခိုက်ခြင်းနေရမှနင်ထုံခံရခြင်းနှင့်တီးနှံခင်းများကိုပြစ်ထားခဲ့ရခြင်းလက်လွတ်စပယ်မိုင်းထောင်ခြင်းပြည်တွင်းဒုက္ခသည်များရွှေ့ပြောင်းမှုကြောင့်လူဦးရေများပြားလာသည့်ဖြစ်စီမှုစသည်တို့ကိုရင်ဆိုင်နေရသည်တာဒူတရတခိုက်ဟိုပဲတလဲဘဒူဝတော်မနေတလူဝတော်လုံးအတလောအတကလဲအင်းရှာရောဤလောရှိအတနော်တို့လည်းပါတက်သေးလို့မနော်။ဒါလည်းပကတိအော်တော့ဘာတော့ပဲနေအဝတိနေခုကြဲလေတက်ပေါ်တော့တော့လည်းကဘာမာတော့ပဲတောက်အောက်ကလည်းဥရမ။နောက်ကပတိပါလေဘာနာလဲတကရိုးလည်းမချလို့ဥမ။